COA ဖွဲ့ဝင်၅ဦးနဲ့စတင်ဖွဲ့စည်းခဲ့တဲ့ Social Democratic ညီညွတ်ရေးတပ်ဦးရဲ့နိုင်ငံရေးကြေညာစာရမ်းမှာတော့နိုင်ငံတကာနဲ့ပြည်တွင်းအခြေအနေသုံးသပ်ချက်တွေလက်တလုံးနိုင်ငံရေးရည်မှန်းချက်တွေနဲ့ကင်ဆွေးရမယ့်အလံလေးလဲဆိုပြီးဖော်ပြခဲ့ပါတယ်။နိုင်ငံရေးလှုပ်ရှားမှုတွေကိုတဆိုင်မမတ်လှုပ်ဆောင်နိုင်ဖို့နဲ့အလွာသီးသီးကပြည်သူတရလုံးကိုစားပြုနိုင်တဲ့နိုင်ငံရေးဖွဲ့စည်းဖြစ်ဖို့ဖွဲ့စည်းခဲ့တာလို့ကိုကျော်ကိုကပြောပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေတည်ရှိနေသမျှနိုင်ငံရေးပါတီအတင်းဖွဲ့ပြင်မှတ်ပုံတင်သွားမှာမဟုတ်ဘူးလို့သူကဆိုပါတယ်။ဖွဲ့စည်းပုံအခြေခံဥပဒေဆိုတာကြီးတည်ရှိနေရတဲ့အတွက်ကြောင့်နိုင်ငံရေးအမှတ်ပုံတွေနိုင်ငံရေးပါတီအမှတ်ပုံတင်ခြင်းကိုကျွန်တော်တို့ဆောင်ရွက်မှာမဟုတ်ဘူးလို့ပြောခဲ့တယ်။ဒါပေမဲ့ကျွန်တော်တို့လှူရှားတဲ့လုပ်ငန်းတွေမှာနိုင်ငံရေးလုပ်ငန်းတွေအများကြီးရှိပါတယ်။နိုင်ငံရေးလုပ်ငန်းဆိုတာအဓိကတော့နိုင်ငံရေးဆိုတာကကျွန်တော်ပြောချင်တာပါတီအဖြစ်နဲ့အသွင်ပြောင်းမှလှုပ်ရတဲ့အနေအထားမျိုးတော့မဟုတ်ဘူး။ကျွန်တော်တို့ဘကတများခွဲချုပ်ကိုចောင်းသားတမကအနေနဲ့ဆောင်ရွက်စဉ်ကာလကလည်းနိုင်ငံရေးလှုပ်ခဲ့တာပဲပေါ့။အော်ဒါမှမဟုတ်ကျွန်တော်တို့ဒီတိုင်းတူတူတယောက်ချင်းစီတဲ့အနေနဲ့လည်းနိုင်ငံရေးလုပ်ကောင်းလုပ်လို့ရတယ်။ဒါပေမဲ့တူတူတယောက်ချင်းစီလှုပ်တာမတိုက်ပြီးမထီရောက်ဘူး။ဒါတော့ចောင်းသားတမကအနေနဲ့လှုပ်တာလည်းပဲပြည်သူလူထုတစ်ရက်လုံးကိုစားမပြုတ်နိုင်ဘူး။အဲ့တော့ပြည်သူလူထုတစ်ရက်လုံးမှာရှိတဲ့လူထုလူတန်းစားအလွာတေးတေးကိုကိုစားပြုတ်နိုင်တယ်။လူသမားလေသမားចောင်းသားလူငယ်နဲ့အမျိုးသမီးတွေအကုန်လုံးပါဝင်နိုင်တဲ့နိုင်ငံရေးဒီအဖွဲ့အစည်းတစ်ခုကိုကြည်ကြဲပြင်းပြန်ဖွဲ့စည်းပြီးတော့ဆောင်ရွက်တာလို့ပဲကျွန်တော်တို့ရေဘူးရပြောနိုင်ပါတယ်။နိုင်ငံရေးကဏ္ဍမှာကြည်ပြန်စွာဆောင်ရွက်နိုင်ဖို့အတွက်အမြင့်တူတူတွေချင်းချင်းစုယုံခဲ့တာပါလို့ကိုကျော်ကျော်ကပြောပါတယ်။2008ဖွဲ့စည်းပုံအခြေခံဥပဒေကိုလက်မခံနိုင်တယ်လို့2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ကအခြားပါတီအဖွဲ့အစည်းတွေကိုလည်းမဝင်ရောက်ဘူးလို့လည်းဆိုပါတယ်ပါတီတွေတဲ့ဘာကြောင့်မဝင်လဲဆိုတော့ကျွန်တော်တို့က2008ဖွဲ့စည်းပုံကိုကျွန်တော်တို့လက်မခံဘူးလက်မခံဘူးဆိုတော့2008ဖွဲ့စည်းပုံအောက်ကပြည့်ရတဲ့အာဏာကပြည်သူလူထုဘဝပြောင်းလဲရို့ဘယ်လိုမှမဆောင်ရွက်နိုင်ဘူးဆိုတော့သိတဲ့အတွက်ကြောင့်2008တဲ့ဝင်ရင်ကျွန်တော်တို့က2008ဖွဲ့စည်းပုံကိုပါတီထောင်းမယ်ဆိုလို့ရှိရင်ပါတီကပါတီဝင်မာတယ်သူကဖိနှိပ်ခံနေရပြည်သူလူထုတရက်လုံးကလည်းထောက်ခံတယ်နိုင်ငံတကာလည်းထောက်ခံတယ်ဒေါ်မဆောင်စုကြည်တို့ပုံကုန်မျိုးဒီ NLD ရအစိုးရဖြစ်တာတော့မှလက်ရှိပြည်သူလူထုဘဝပြောင်းလဲမှုမှာစစ်တပ်ကနောက်ကဆွဲထားတယ်ဖြစ်တယ်ဒါကြောင့်ဖွဲ့စည်းပုံအခြေခံဥပဒေရအချက်အတဲလို့ကျွန်တော်တို့ကမြင်တယ်ဒါကြောင့်ဖွဲ့စည်းပုံအခြေခံဥပဒေအောက်ကပါတီတွေတို့ကျွန်တော်တို့ဝင်အဲ့တော့အပြင်မှာရှိနေတဲ့ဖွဲ့စည်းတွေကိုကြည့်တဲ့အခါမှာလည်းကျွန်တော်တို့နဲ့သဘောထားတူညီတဲ့အဖွဲ့အစည်းတွေမတွေ့ဘူးပေါ့ဒါကြောင့်ကျွန်တော်တို့ဒီလူတွေစုပြီးတော့သဘောထားတူညီတဲ့သူတွေစုပြီးတော့ဖွဲ့စည်းတစ်ခုဖွဲ့လိုက်အစီအကနိုင်ငံရေးရည်ရည်ချက်အနေနဲ့အဖိနိုင်ငံပြည်သူလူထုဘက်ကရည်တည်တဲ့နိုင်ငံရေးအတွေးခေါ်ရဲ့ဥဆောင်မှုကိုခံယူပြီးတရားမျှတမှုရှိတဲ့လူအဖွဲ့အစည်းတစ်စီကိုဦးတည်ဖို့နဲ့လူထုအားကိုးတဲ့နိုင်ငံရေးလမ်းစဉ်ကိုကျင့်သုံးဖို့ဆိုတဲ့ဦးတည်ချက်၃ရက်နဲ့ရည်တည်သွားမယ်လို့ပြောကြားခဲ့တာပါ။